ကျောက်တော်ကြီးဖျားဝင်းအတွင်မှာ၃လအတွင်း၂ကျိန်းရှစ်စုဖျားတွေနဲ့ပန်းချံတွေကိုအသစ်ထပ်မံတိုးချဲ့ဆောက်လုပ်လူရန်သွားမယ်လို့သိရပါဗျ။ဖျားဆောင်တန်းတွေမှာ၂ကျိန်းရှစ်စုသောလာဘမှုနိဖျားတွေတည်ထောင်ကိုးကွယ်မှာဖြစ်ပြီးအရှိတ်ဆောင်တန်းနဲ့အနောက်ဘက်ဆောင်တန်းတွေမှာလည်း၂ကျိန်းရှစ်စုသောဖျား၂၈စုကိုတည်ထောင်ကိုးကွယ်မှာဖြစ်ပါတယ်။ဒီလိုတည်ထောင်ကိုးကွယ်ဖို့ဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးကျောက်တော်ကြီးဖျားဂောဘကအဖွဲ့ဥက္ကဋ္ဌဦးကျော်ဝင်းကအခုလိုပဲပြောပါတယ်။လုံဆောင်မဲ့အစီအစဉ်နဲ့ဥပ္ပိုလ်ပြောပြမယ်ဆိုလို့ရှိရင်မဥပ္ပိုလ်အတွင်းပိုင်းမှာပေါ့နော်အဲဇောင်းနှံတော်ထဲမှာနှစ်ချိတ်ရှိစုတော့ဒါဘမှုလီဖျားတွေအလုံးတက်တီထားကိုပဲပါမယ်အဲ့တီထားကိုပဲပြီးတဲ့အပြင်မှာအရှိတ်မှာရှိနေတဲ့ခုနကြီးရွှေဆောင်နှံအရှိတ်ဇောင်းနှံကြီးတစ်ခုမှာဆိုရင်တော့ဒါဘမှုလီနှစ်ချိတ်ရှိစုတော့ဒါဘမှုလီနှစ်ချိတ်ရှိစုတက်ပါမယ်အနောက်ဘက်မှာလည်း20နဲ့ရှိစုစကြင်ကြောက်တွေနဲ့ပဲလုပ်ပါမယ်အဲ့အပြင်မှာတကအပြင်မှာကြတော့လေဥလို့ချင်းသိအယုတ်ပေါ့နော်28ယုတ်တည်ထားမှာပဲအဲ့ပြင်မှာပဲတခါဦးတို့ဇောင်းတိုင်းပန်းကြံ၄ခုလောက်ပါမှာအရှိဇောင်းအရှိဘက်ပန်းကြံပေါ့နော်အရှိမှာအရှိရဲ့အနောက်ကတောင်ရံမြောက်ကမှာပန်းကြံကြီးလေးဆိုရင်လောက်ပါမယ်နောက်ကဒေါင်လေးတောင်မှာဆိုလို့ရှိရင်လည်းဦးတို့ဒီဟိုနေမချိုးပြင်းတမ်းပြဖျား၄ခုသလုံးကိုဦးတို့တည်ထားဖို့ပဲရှိပါတယ်ဥတော်ဝင်းတို့ဒီအရှိတောင်တောင်အော်လည်းမအရှိတောင်တောင်ရဲ့အရှိမြောက်တောင်ရဲ့အနောက်တောင်တောင်ရဲ့အားလုံး85ရာခိုင်နှုန်းမှာပြီးသွားပါပြီအနောက်မြောက်တောင်တစ်ခုပဲကျမှာဒါပေမဲ့3လအတော်တင်းမှာဆိုရင်တော့အားလုံးပြီးစီးသွားမှာပဲအဲ့တော့အပြီးစီးသွားတဲ့အခါမှာအဲ့တောင်ဒီမှာလည်းပဲရက်ခတ်နဲ့ဂုံမာက29ပြီနမီးက29ပြီအဲ့လိုပေါ့အဲ့အမြင့်နေတဲ့လူတွေလည်းတအားတော်နဲ့လေ့လာလို့ရအောင်လေကိုယ်အားလုံးဆောင်ရွက်နိုင်ပါမယ်ပန်းညံနေလည်းအားလုံးဆောင်ရွက်ပါမယ်ဒီလိုတည်ထားကိုးကွယ်ဆောက်လုပ်မှုတွေပြုလုပ်ဖို့အတွက်ဘတ်ဂျက်ငွေ 7,100 ခန့်သုံးစွဲသွားမှာဖြစ်ပြီး3လအတွင်းအပြီးသက်ဆောက်လုပ်လူရန်သွားမယ်လို့သိရပါဗျ။